야야 대신에 아래 뼈도 나 방송도 있네 다시 우보랑 까마까게 들면서 아까말은 ပြန်နေတဲ့ချောက်ကတိတ်စိတ်ချင်တွေဘယ်လိုနည်းမျိုးနဲ့မှလုံးမြောက်နိုင်ပါမယ်ဒီနေ့ရမြောက်ခါဒီလုံးနဲ့ပြတ်တရာတိတ်ချရတူတွေမှာနာကရုပ်ချက်ပြီးပဲထထောမခံစားနိုင်တော့တဲ့ရှင်ပါကြီးပွန့်ထွက်ရှင်ရရဲ့ချက်နာချံငယ်တဲ့မတ်ကြရတွေကချူရကမိမက်တတ်စာဘဝမှာလည်းပတ်တမ်းလူတွေနဲ့ဖွားတခါခါကဲချက်အစမကြီးရမိသားစုတိုင်းမှာကမစင်းတော့တမ်းမလဲလဲအကောင်ချိုးသားပဲရှင်တယ်မကောင်းတဲ
အရင်နဲ့တက်ကြအခန်းတစ်ချောင်းရေးဖြစ်သွားတဲ့တည်ရွှဲချောင်းလေးလွန်မပွားကလေးနေရရောက်ရှိအစိတ်စနိုင်စင်ချင်းမျိုးစရာကောင်းတော့ပေါ်ပဲငါကောင်းလို့ငါဘုဖြစ်မကောင်းတဲ့သူတွေတွေ့လေအစိတ်ကောင်းတော့ရှော့ကေဝတ်ကနေဝမ်းသာထပ်တူပြောင်းကျူသာအချုံရဲ့ပတ်တင်ငါနဲ့ဖြစ်တဲ့မဲ့ရမြဲနေရူသာခါခါငယ်စိတ်တွေတူးဝင်လာတဲ့ချိန်တိုင်းမနာခေါ်စရာမဲပါကြောင့်ကိစ္စများမှမရှိပင်မဲရောက်တဲ့လမ်းမှန်ကြီးလဲရှောက်သွားနေနေရောင်မီးရီမျိုးစုံထိန်လင်းနေလူစီကားရဲ့ညနေခင်းပုံမှန်မင်းသာတွေ့ပါမှမထူးတလို့လက်ပတ်စနေရများသာဖြည်းဖြည်းပဲတွေ့ခင်းကတည်းကမြောက်တဲ့ချီပြစ်ဆုံးပြက်ခကလာကမကောင်းတော့ဝမ်းသာတွေရရလောက်ကိုပြေးလေကုတ်ဆွဲအစ်စမလောက်ရဲ့နောက်ရေးတော့ပတ်ဆက်ကျဆူမပရှိမနငယ်ရတဲ့မျိုးရင်းတော့မဆက်ဆက်လို့ဘူးအတိုင်တီလာပြီတတ်တယ်လေချီလာပြီငါပေါ်မှာရရနားလဲပြေးနိုင်တဲ့ချစ်သူရှိလာသည်မောင်နေတဲ့ငါနေရထတိုးဝင်ဘုံလေးမမီးသာကြည့်မင်းတို့မြဲနဲ့ခုံယူရတဲ့ချီရဲ့တစ်ခုတော့တည်တာသည်အစိုးရပြင်းကောင်းမယ်ငါတို့တွေဆောင်မယ်တချို့တွေပြောင်းလဲတချို့ရဲ့အိမ်မက်တွေပျောက်ကွယ်အားလုံးတူတူချိုးသာပြီးလမ်းတွေပေါက်ခဲ့ကိုသည်မကြပါနဲ့ရရှိရနောက်လဲရှောက်မယ်မနာရခွာချဖေးရမမြဲဘူးအဲ့ဒါဘာဝအမြင်ကိုရောက်ချင်အောင်ပြကြည့်မဟုတ်ရင်ကြမနာရအောင်တန်းလည်းပဲနေချတဲ့သူတွေဖေးခုနတာတရှိရတော့မကောင်းတဲ့ယာတွေတွေ့ဘူးဘာကြီးအခြေဘူးငယ်စိတ်တွေတို့ဝင်လာတဲ့ချိန်တိုင်းမနာခေါ်စရာမဲဘာကြောင့်ကိစ္စများမှမရှိပင်မဲပျောက်တဲ့လမ်းမှကြီးလဲရှောက်သွားတဲ့မိရောင်တော့မိရမျိုးစုံထိန်လင်းနေလူစီကားရဲ့ညံ့နေကြီးမင်းကတော့ဘာမှမထူးတလို့လက်ပတ်စနေရများသာဖြည်းဖြည်းပဲတွေ့ခင်းစိတ်ပင်ပန်းစရာရေဒီစလိုက်ဟာဖြင်းရှင်းမရတဲ့ပြဿနာပေါင်းစုံတွေနဲ့တရှူဖို့တော့ငါမှခက်ခဲ